ีโร่แต่ชาปาริตาแค่เดียวเลยเย็นนู้นก็เดี๋ยวตู้มีหลายจะมาซ่าเดี๋ยวเฮ้ยตู้มีหลายจะซ่าเดี๋ยวกันยังเลยกันเดี๋ยวยังอะไรยังไม่ชิวอ๋อแต่ชาปาริตาได้เลยแต่ชาปาริตาแค่เดียวสกาลีไปเลยวะคุณได้ไหมแต่ชาเราดีกูเป็นสกาลีไปวะเดี๋ยวว่าจะแข่งไปคุ้มคุ้มไปเยอะไปต้องฉันนี่กูเย่ว่ะข้าวข้าวเราเย่ว่ะเฉพาะหลังว่ารถทิมิซาเอ๊ะป้าทิมิซาเอ๊ะทำไมเราถึงมาป้าทิมิซาเชจูเวต้าเอ๊ะชจูชจูว่าป้าเวต้าเอ๊ะเวต้าฟังเอ๊ะ我打算三米，十几路说接打三米，嗯，几，嗯，那个，弟弟，真的弟弟，哎，一二三四五六七八九十，嗯，江海枯索短裤，开始给的的，不归谁，晚我还回家。老母胡说，你说什么？哦，大哥，不如过来，今天都什么什么嘞？啊，今天谁什么了？谁什么？谁来去的？啊，谁出来没出来？没出来。辣了，好看没？好看没？嘿嘿，你妈瘦瘦的。呀，饭。ทีนี้บอกว่าทีนี้อายุเก่าเนี่ยไม่จะเรียนคือแล้วก็จังตัวทีนี้สิ่งอักขระกูรูปเป็นไหมที่ตัวผู้เป็นไหมบอกว่าอักขระอันนี้ในคันซาเชก้าคือรูปนี้จังตัวนี้เนี่ยตัวอักขระรูปเป็นไหมสิ่งนั้นจังตัวว่ามรามาจังตัวเวนตาไปจังตัวมามีการดูอะไรสิ่งนี้แต่ตาลีจะมีเนี่ยตัวตาลีจะมีอะไรจังตาลีตัวจังตัวนี้เนี่ยตัวเจอแล้วบอกงั้นเราไม่สู้มันหรอกแต่พี่แม่จะนั่งดูเนี่ยเมียมาดีเดียวเช่นเช่นเงินตัวบุษราหรอไม่รู้เลยบุจะนั่งดูคือเด็กที่สี่เนี่ยยากบ่หนอไอ้ดูเงินตัวบุษไม่รู้เลยเด็กจอมจะนั่งดูเนี่ยมาเล่ากันเนี่ยกองงูมือดีไอ้สิ่งที่เล่ากันวิวภาษาอีกอะไรยากได้เช่นกันจะไอ้สิ่งนี้พี่ได้เช่นกันเนาะจะนั่งมีการดูเนี่ยไอ้สิ่งนี้ตัวนี้เช่นเนี่ยไอ้เรื่องนี้ก็ไอ้สิ่งนี้ตัวดีเช่นเนี่ยบลูนี่เลยบลูแทนเลยบลูทรูมีดาดูอยู่บลูซาดาวนี่เลยตัวที่นรูมามันดีเอาเลยกูรู้ที่มันนี่เลยกูรู้ดีจากบลูจากไอ้กองมันซาบีอ่ะที่นรูว่ากองมันนี่เลยตัวแม่ที่นรูมีดาดูจ้ารอบลูซาเลยบลูนี่เลยดาดูมีดีบลูนี่เลยแทนเลยจะมาอยู่กองแล้วตัวที่นรูมันดีเอาเลยเนาะไอ้เรื่องจอมที่นรูกูรู้เนี่ยกูรู้กูมีอะไรที่นรูไปเจอที่เดินนะไลฟ์บูบีแม่ตัวเลยเราเนี่ยจะรู้ว่าตัวเนี่ยโอ้จะรู้จิตใจเนี่ยบอดี้วิญญาณเนี่ยมาจะรู้ว่ามีใครรู้กันอยู่ซาตอบอยู่มาภาษาเนี่ยยามาจะรู้เนี่ยมาดีเอวที่พี่จีนจะรู้กันเลยยันนี่คนจะรู้กันไม่ชิดแต่จะรู้แม่เด็กก็จะเว้นไว้แล้วจะรู้ตัวใครยอมไหมไอ้เรามีการที่เนี่ยเป็นที่บุษราแค่ตัวดิไอ้เราโมลีจอมจะรู้ว่าโบรุนเนี่ยจะรู้กุนีเนี่ยเนาะไอ้บุรีไลบูมาเนาะเราลูกกันลูกยาเรียนยาดีเนี่ยสาวจะมาลูกกันเยอะยาเรียนหาดีเนี่ยจะรู้ก้อนมือในแทนสาวโตอยู่บนนอกที่สัญญาณนี้นะเพราะฉะนั้นยาเนี่ยยาลูกลิสูบอยู่เจ้าเนี่ยเนี่ยถ้าลูกเนี่ยเพียงรู้บุตรจะมาว่าเจ้าจะเป็นอะไรอะไรอยู่ก็จะกูกันเสียได้เจ้าเนี่ยรู้สิจะมาเราที่มันไม่จริงอะไรเราลูบๆเล็บเจ็ดเลยอ่าจังเลยไอ้มาเนี่ยกูมีตาดูรอสีรอสีอ่ะบ่รู้ยองจีไหมเนี่ยปีมาเว้ยนี่ไหมบ่ใช่ไหมอ่ะลูสมเจ้าสาวมีตาสุดเลยที่กูขอรู้ยาละเลยที่กูกำมาสิกูกำมาขอพี่รอดีมาแล้วทายน้องยาด้วยอ
你们好在我有证明的时候来上去我哪来的老师就是今天我也离家中的这里也交着饭店的时候这种啊你们都离把的都离了不是离把的压吗这里也让来都离不上压的离家的鸡不能说哎呀，米家里外，你搞那米家嘛，你发都给啥子啥子的没的，没的哦。我说没的啊，我说，那没的啊，行啊，我说六米嘛，是吧？跟你一样嘛，六米公公六米，反正是四米啊的，公米家没有过，多对劲哦，是吧？那种，因为你家的宝马的，不能话一样的很多的，这里大米还行哦，那种，人家多对劲啊哦。比如说那就是我听明白的比如说你在帮忙的过我们妈妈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 一路不如你呢杀到了就是都给都给都给我们还能都给你先把你找回来你家都在给你家都在来把都给杀都杀都给你外部的要的对那些新闻的没买也不能你也不能带进攻你的嘛对你哭好你在吧他会破门跟个地方嘛已经阿瓦达高呢这边鸡嘛都离开他到底这么单单讲理论啊论嘛多的你们嘛离开不是单单一年你有你这个你们嘛离开是放的补课了，放的补课了，因为我们合同是我放的补课嘛，不过因为来代理商，代理商嘛，他就不收那种，我把你的作品和信访那个那个档，放的也是不用啥，可是因为我是那些办公室是抓不住，有啥说，像网名是小岛偏好，现在那不就是。兄弟，你那是哪？你也不用了。这路你有了，这有你也不用。
လည်းဘူးပေါ်တင်ပြောထားခဲ့တယ်။အများကလည်းတရားသူကြီးပြအိမ်မှာမပြူဘူး။ဘာကြောင့်လဲဆိုတော့တရားရေးတရားဥပဒေတရားရေးမှန်တိုင်းအခုဆွဲတဲ့ပုံမှာကြည့်။မဟာဗန္ဓုလပန်းညံထဲမှာမြန်မာနိုင်ငံလွတ်လပ်ရေးရအောင်စ조사ခဲ့တယ်။လွတ်လပ်ရေးပြည်သူ့ဘာကြီးတွေအာဒာနီခေါင်းဆောင်ကြီးတွေကနောင်လာနောက်သားမြန်မာနိုင်ငံသားသားစီမြေဆက်အဆက်ဆက်လိုက်နာဖို့ကျင့်သုံးဖို့မွန်မြတ်တဲ့သူတွေရဲ့တန်တိတ်ထန်တွေမျော်မှန်းထားချက်တွေကိုကြောက်စာဖြစ်ထွင်းပြီးတော့ပြည်သူလူထုဖတ်ဖို့ထားထားခဲ့တာ။ဒါကိုကျွန်တော်ကနောင်လာနောက်သားကလေးသူငယ်တွေတည်အောင်ကလေးတွေခေါ်ပြီးတွားဖတ်ပြ။အော်ခွင့်ပြုချက်မရှိပဲဖတ်တယ်ဆိုတဲ့အမှုနဲ့တရားစွဲပြီးဟောဒီတန်ချေခြင်းဝင်ထုတ်လာ။အဲတော့ပြောလိုက်တယ်ခမရကိုလည်းတရားရုံးဖြစ်ဒီမှာမပြုတ်နိုင်ဘူး။ညာပြည်သူဖတ်ဖို့ကြောက်စာထွင်းထားတဲ့ဖတ်တာကိုဘယ်မေလို့ခွင့်ပြုချက်တောင်းရမှာလဲလို့ဟုတ်လားရှင်းရှင်းပဲကျွန်တော်ပြောပြတာ။အဲ့တော့နိုင်နိုင်သွားရင်ခွင့်လို့ပါ။ဒီစနစ်ဒီခေတ်မှာခရရန်ပြောမှနားလည်းမဲ့တစ်ဖက်ပိတ်နားရရှိတယ်။နော်အဲ့တော့တရားရုံးဖြစ်လဲအသီးမမြူဘူး။လူမဆန်တဲ့ဟောဒီကိုယ်နိုင်ငံသားတွေကိုတိရစ္ဆာန်တကောင်လိုနှံချင်းချင်းခတ်တတ်တဲ့အဆိုးရဟာအကြမ်းဖက်မှုတွေလူသားချင်းလူမျိုးတို့တက်ဖြတ်တဲ့ genocide တွေမလုပ်ဘူးလို့ဒီမှာအားမခံနိုင်ဘူး။ဟောဒီမှာ2015ခုနှစ်မေလ28ရက်ဒီမိုကရေစီအစိုးရကြီးရဲ့တက်တန်းကုန်ကဏ္ဍကာလဒီချိန်ထိစစ်အာဏာရှင်ခေတ်ကအငွေတွေမဖြတ်နိုင်ဘူး။လူ့အလူလိုတံမိုးထားတဲ့စနစ်တရက်ကိုမတီးဆောက်နိုင်သေးဘူး။နိုင်ငံရေးကျင်းသားနိုင်ငံကောင်းစေခြင်းနဲ့လောက်တဲ့လူတွေရဲ့စေတနာကိုအခုတည်းရောင်မြန်ဟာကောင်းမှလူစိတ်မွေးရကောင်းမှမတီးကြသေးဘူး။အာနာယူဖို့ဥစ္စာယူဖို့ဆွေစဉ်မျိုးဆက်ကောင်းသားရေးအတွက်အခွင့်အာဏာတွေအသုံးချပြီးတိုင်းပြည်ပန္နာကိုခိုးဖို့ဇီးဒီဘာမောင်းဖို့နော်အောက်ချေကဝန်ထမ်းလေးမတိမလိမ်ပါလေတဲ့ကိုပုံးလေးတဲ့ကိုပုံးကောင်းလေးတဲ့ကိုထိုးကြွေးပြီးတော့ဂုံသွေးဆုံးဖို့အာနာယူတဲ့စစ်ဘောချုပ်ဟောင်းတွေစ조사နေစေဖြစ်တယ်အဲ့တော့စစ်ဘောချုပ်ဟောင်းတွေသူတပြည့်စစ်တပ်ကတော့ Defense Services Academy လို့ခေါ်တယ်DSAR စင်းတဲ့စစ်ဘော်ချုပ်တွေကိုကျွန်တော်တဲတဲ့ကြည့်ပြောချင်တယ်။ခင်ဗျားတို့စစ်တပ်ကတော်ရဲ့ပြင်းဦးလွင်မင်းမျိုးစစ်တပ်ကတော်ရဲ့မြင့်မြတ်တဲ့ဂုဏ်သိက္ခာအားကြောင့်ချိုးနေညားတာလေ။ကျွန်တော်ပါကြောက်ဆွဆွဲလဲဆိုတော့ခင်ဗျားတို့စစ်ဘော်ချုပ်တွေလောက်လာခဲ့တဲ့150ခုချိန်ထိမြန်မာနိုင်ငံမှာတရားဥပဒေစိုးမိုးရေးမတည်ဆောက်နိုင်သေးဘူး။ဝင်ကြီးလို့တဲ့လူကိုလည်းခိုးနေတယ်အော်အစိုးရဆိုရခွေပေါ့မြန်နေလေတရားဝင်လက်စားနေလေပြည်သူတွေမွဲနေလေအောက်ချင်းမှာစားစရာမရှိဘူးဝင်လန်းနေငန်းနေလေတောင်ဘဲဆောင်ရဲမရှိတဲ့မြေခွေနဲ့အောက်ချုပ်နေလေဟောပြောချင်တယ်အဲ့တော့စစ်တပ်ကတော့ဇင်းနေဂုံတိတ်ခါအမိစစ်တပ်ကတော့ရဲ့ဂုံတိတ်ခါကိုထိမ့်သိမ့်ပါတစ္ဆာရှိပါသူရသတိမှန်ကန်စွာမွဲပြူပါတပညာဖိပပညာမှန်ကန်စွာစီးပူးလဲလာတိုင်းပြည်အနာဂတ်အတွက်ပြင်းစင်စရာရှိတော့ပြင်းစင်ပေးပါကျွန်တော်အဲ့ဒါကိုပြောချင်တယ်အရေးကြီးဆုံးလှုပ်ရှားချင်တာကတော့နိုင်ငံသားတွေကိုလူကိုလူလိုတံမိုးထားတဲ့စနစ်တရအများဆုံးတိဆောက်ပေးပါလို့ဟောဒီမတရားရုံးမှာပေါ်ပြပြောနေတာကျွန်တော်တံဝင်နေလို့ပြောချင်တယ်ဟာဟောကိုရတံဝင်ကမ္ဘာ့ကျမမနေ့ကကျမတို့15ရက်နေ့ကကျော်ရတာသကုံကချလိုက်ချတဲ့အပေါ်မှာထပ်ပြီးတော့ဒီကပုံမှန်ဆက်ရည်ဆက်ဆွဲတယ်ဖြစ်စဉ်တစ်ခုတည်းကိုတကယ်တမ်းကြရင်ဒီမျိုးနယ်တွေဖြတ်တဲ့တွေခရိုင်တွေခရိုင်တန်းတွေဒါတွဲလို့ရတယ်ဒါပေမဲ့ဒါစိတ်ပိုင်းဆိုင်ငြင်းစဲမှုလို့ကျမမြင်တယ်ပေါ့နော်ကျမတို့မျိုးနယ်တစ်ခုတစ်ခုတရားဆွဲတဲ့ခါကျတော့အဲ့ဒီအပေါ်မှာညီမတို့ရုံးထုတ်တယ်ဒီလိုမျိုးတွေဖြစ်တာကိုလုပ်တဲ့ခါကျတော့ဒါစစ်ဖြစ်စည်းမှုဖြစ်လို့ဒီလိုဖြစ်လာတာညီမတို့ဘာတစ်ခုမှနိုင်ငံတော့ပြည်သူတွေပေါ်ကျဘာမှအမှန်မလုပ်ခဲ့ဘူးလုပ်တဲ့လူတွေကမလုပ်တဲ့လူတွေကအနံ့ကျင့်နေခေါ်တာဒါညီမတို့နောက်ထပ်ရင်ဆိုင်မှာအများရှိတယ်ညီမတို့ပြီးခဲ့တဲ့2014ရှင်းလင်းတစ်ပတ်လည်းလမ်းလျှောက်တာလည်းအခုညီမတို့လာပြီးတော့စစ်ချက်ယူနေပေါ့နော်စစ်ချက်ယူတော့ညီမတို့ကဘာမှမဖြစ်ရှောက်တယ်ရှောက်တယ်ဘာဖြစ်လဲကျမတို့နိုင်ငံမှာဒီပြည်သူနေမြတွေကဒီလိုနေအမတ်တရားနေတွေပေါ့နော်အထိမ့်မနေတွေကကျမတို့နိုင်ငံမှာမိမှဆိုလို့ကျမတို့နိုင်ငံသားတွေရှင်းလင်းလုံးဆိုတာလူလူအများကြီးတည်ခဲ့တယ်ဒီရှင်းလုံးနေပတ်လောက်ရှောက်တာကိုအခုကျမတို့တောင်ညွန့်อ่ะဟိုဟာဘိုးထောင်အောင်ဘိုးထောင်ကနည်းနည်းလေးဖြတ်လာကျမတို့ဘိုးထောင်ကကျမသတိတော်မထားမယ်ဘိုးထောင်မပေါ့ကြဘိုးထောင်ကကျမတို့တရားလာဆွဲတယ်ပေါ့နော်သူစစ်လိုက်တယ်ပြောတယ်ကျမကပြောတယ်
ကျမတို့ကလို့ဘိုးဆောင်မပါဘူးကျမချင်ဘာလဲဘိုးဆောင်မှတမတောင်းလို့ကျမမြင်တယ်သိတယ်လို့သိတိုင်းကျမသိရမယ်ကျမတို့တောင်းညို့တားတယ်တန်မှုတားတယ်ကြောက်ရလားတားတယ်ဒါပဲကျမသိတယ်ဒါပေမဲ့တောင်းအခုတောင်းညို့ကလည်းကျမတို့အခုတောင်းဘိုးဘိုးဆောင်လာပြီးတော့ကျမတို့စားစစ်ခေါ်တယ်ကျမဟုတ်စရာနဲ့လာပြီးပြီးတော့ကြာရင်ဟုတ်တယ်ဆက်နေအခုကလူနဲ့ကျမတရားသူယုံပါပေါ့နာယူမယ်ပေါ့နော်ဆက်ချက်ယူတော့မပေးနိုင်ဘူးကြိုက်တာရေးသွားလိုက်ယုံနေတယုံတယုံမှာဒီပုံမှာဆက်ရှိတယ်တိုင်းပြည်ပြင်းနေတာဒီပြင်းနေတာပြည်သူတွေအများကြီးနေတာဒီမှာအခွင့်အရေးဆုံးရှုံးနေတရားရုံးရတာတို့ဒီဥပဒေကြောင့်ကျွန်တော်တို့လုပ်တယ်ဒီဥပဒေလည်းလုံးဝမရှိသေးဘူးတကယ်တမ်းပုံမှာဆက်ရှိတိုင်းပြည်မှာဘယ်လိုရဲဥပဒေပြည်နိုင်ငံလည်းအနေနဲ့နိုင်ငံသားတွေအများကြီးနေတာဥပဒေမရှိသေးလို့ကျွန်တော်တို့ပြောနေရတယ်ပုံမှာဆက်ရုံးစတင်တော့လေကျွန်မစကိုင်းမှာဒီမန္တလေးမုံရွာမှာကျွန်မကဒီပုံမှာဆက်ရှိကိုဒေသခံဒီလက်ဗရောင်းဒေသဒီဇာနာတွေကျွန်မစတင်ပြီးတယ်မပေးဘူးကျမရန်ကောင်မလို့ဒီစကိုင်းကမပေးနိုင်ပါဘူးကျမအကြောင်းပြအဲ့တော့ကျမတို့နိုင်ငံမှာမင်းသားမိနေခွင့်ရှိတဲ့အခုဒီဘက်မှာထားလိုက်2008ချောင်းကလူလူတွေနာကိဖြစ်ပြတဲ့အချိန်မှာဒီခုတွေတည်ပြီးလိုက်မှာလူလူ90ကျော်ကနုံးကျော်လက်ခံတယ်ဆိုတဲ့ဟာတခုအခုရဲစီမာရောတရားဒီညွတ်နယ်အုပ်ချုပ်ရေးတွေစီကတောင်းတယ်ဆိုတာထိတ်မရှိဘူးဘာလို့တောင်းကြမလို့ကျမဖွေပြတယ်ကျမတို့ဆောင်ရွက်တယ်ဆွဲကြည့်တယ်လို့ဆွဲဆွဲလဲကျမတို့ဘူးဆန်မရှိဘူးကျမတို့ဘူးမလို့အဲ့တော့ပုံမှန်ဆက်ရှိတရားတိုင်းပြည်မှာမလိုရတဲ့ကျမတို့ကလုံးဝဖြတ်သိမ်းနေတယ်လို့ဒါလွတ်တော်ကကျမတို့ထောက်ပြောခဲ့တယ်အခုလည်းထပ်ပြီးတော့ဆွဲစားနေနိုင်ရှိတယ်ကျမသိတယ်ဆွဲပါစေဒါပေမဲ့ကျမတို့ကပုံမှန်ဆက်ရှိကိုဆွဲဆွဲဒါဆွဲစားငါဆွဲသူ့ရဲ့ကြားရတဲ့ဖြစ်မှာကြားရဆိုတာကဥမာကျမက၄ရက်၄လချတယ်ဗဟန်းပြုတယ်၄လချတယ်ပြီးကျမတနေ့ထောင်းမှာဟိုနည်းနည်းလေးစကားပြောခဲ့ရအရာရှိနေပြောတယ်ပေါ့နော်သူကအန်ဒီနော်တို့ကြားတဲ့အမှုပါတဲ့၄လပြည့်မှာနောက်ထပ်၄နေ၄လထပ်ကမှာဒါကငါထောင်မှာဘာလာလို့မြင်ရတာပုံမှန်ဆက်ရှိကလေးလာချတယ်လက်ခံတယ်နောက်ထပ်အဲ့တိုင်းကြီးရုံချတယ်မင်းလည်းကျမတို့ဝရံပေးရမှာသူ့ရဲ့ပြင်ပေးရမှာဟိုရှော့ရဲ့ပြင်ပေးတော့မပြောပုံမှန်ချတဲ့အတိုင်းတရားရုံးကဒီနေ့15လေးလာ15ရဲ့9လ2010လေးကဆက်လိုက်လေးနေ့လေးလာပြည့်ရနေကျမတို့လို့ရမှာဟိုတစ်ခုပြီးမှဆိုတာဒါအသေးပဲမရှိဘူးအဲ့တော့ဒါထောင်မှုတွေထောက်လာဒါဆိုရင်ဒေါ်မင်ဝင်းမြင့်တို့ဒေါ်လာတန်းကြီးတို့ထောင်လာမှာခေါင်းနဲ့ကြတော့ဆက်နေနေကြတာထောင်မှာလက်ခံတာနေတော်ပြင်ပြတာဆက်လိုက်ကဘာထောင်လဲခဏကျွန်မပြောခဲ့အဲ့တော့ဘာရှော့ချအားကြောင့်ကျွန်တော်တို့ကမသိလားအဲမသိလားပြောဥပဒေလို့လားပြောဥပဒေဆိုတာလှုပ်ရှားလို့လည်းဥပဒေလူလို့လည်းဥပဒေလူရပြင်လို့ရတယ်ဒါကကျွန်မအဲ့တိုင်းမသိဘူးကျွန်တော်တို့တော့ဆွေးနွေးတာများရှိတယ်ကျွန်တော်ကြားတဲ့မူတိုင်းကမူတိုင်းကဘလောက်ပဲကြပုံမှန်စိတ်6လအများဆုံးကြမှာပုံမှန်ဖြစ်တယ်မရှိတဲ့ဥပဒေဖြစ်တယ်ချလဲချခဲ့ဒါပေမဲ့လို့ဒီထောင်ကကျွန်တော်တို့ပြောရတာဒါပြောရရင်လူတွေကိုစိတ်ဖိစီးမှုပေါ့နော်ထားလို့တဲ့ဘောပဲအဲ့တော့ဒီရက်တိုင်းပြည်မှာကျွန်တော်နိုင်ငံမှာလူလူတွေကိုအုတ်ချုပ်တဲ့လူတွေရောတာဝန်ရှိတဲ့ဤသူဝန်ထမ်းဆိုတဲ့လူတွေကပါဖိနေတယ်ကျွန်တော်တို့လည်းမရှိအောင်ကျွန်တော်တို့ဆက်လက်ပြီးကြိုးစားမှာထားမထွက်လဲကျွန်တော်လှုပ်အောင်ပါကျွန်တော်လှုပ်တယ်မလှုပ်လည်းဘာမှမဖြစ်ဘူးလှုပ်ရင်ကျွန်တော်ထားလို့ကျွန်တော်လှုပ်ပဲလို့ပြောတာပါတရားပြောက်နေတယ်ကြံဖက်မှုဝါဒကိုခေါင်းပြောင်းမှုဝင်တင်းတင်းကျင့်သုံးလာတဲ့အခြေအနေကိုရောက်လာတယ်လို့နောက်ဆုံးအခြေအနေကပြောခြင်းတယ်အခုလူသမားလေးတွေကိုရောက်မင်းရလဲအမကမပြေပဲနဲ့ထောင်ထဲထည့်လိုက်ပြီထောင်ထဲရောက်လာတယ်မကောင်းအောင်လေးကြီးတဲ့ပုံပြီးတော့ဝမ်းနေဖို့ကောင်းတာတောင်ကြီးပြောတောင်ကြီးလေသမားကြီးဦးအောင်ဦးအောင်မြင့်ဒါပေမဲ့ကျွန်တော်ဒင်းသားလေးမင်းရဖြတ်ပိုင်းလေးဖတ်လိုက်ရရီရှုပုဂ္ဂိုလ်ဆန္ဒပြပြီးတော့တည်ဆုံးသွားတယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့လူတယောက်နိုင်ငံသားတယောက်တိုင်းပြည်ရဲ့အသက်တကြီးကျေးဇူးရှင်တောင်သူလေသမားတယောက်စစ်တပ်နဲ့ပတ်သက်ပြီးတော့ပုဂ္ဂိုလ်ကိုရီရှုတတ်သိရတဲ့ဖြစ်သွားတဲ့ကိစ္စအောင်လေးဒီယူဆိုရအောင်တက်ဆိုင်တဲ့စစ်တပ်ကောဘာမှလုံဆောင်ခြင်းမရှိတော့ကြည့်ပြီးတော့ဘာကြောင့်တော့ကိုချင်းစာတရားခေါင်းပါရတယ်လဲဘာကြောင့်ဒီအကြီးအကဲကျင်းဝတ်ကိုဖောက်ပြန်ရတယ်လဲဘာကြောင့်လူမဆန်ရတယ်လဲဆိုတော့ကျွန်တော်အများနဲ့တွေးမိတယ်တိုက်ကိုကြေကွဲစရာကောင်းတဲ့သမိုင်းဆန်မြင်တာတွေဖြစ်နေပါတယ်အဲ့တော့လာမယ့်2015အစိုးရအသစ်ဒီမိုကရေစီနှီးကြရွေးကောက်တင်မြှောက်ခွင့်ရလာတဲ့အခြေအနေမှာလက်ရှိအကြမ်းဖက်မှုတွေရက်စက်မှုတွေမဲလိမ်မဲခုံးမှုတွေကောက်ကျစ်မှုတွေဥပဒေအလွဲသုံးစားဖောက်ပြန်မှုတွေကိုကျိုးရှာတဲ့အချစ်ပြတ်မှုတွေကိုလုပ်နေတဲ့ပါတီလုပ်နေတဲ့အဖွဲ့အစည်းကိုလုံးဝနိုင်ငံရေးစင်မြန်းကြီးကန့်ချနိုင်အောင်ကျွန်တော်တို့အားလုံးဝိုင်းလုပ်ပြီးတော့ပြည်သူအစိုးရပြည်သူရဲ့ခေါင်းဆောင်ပြည်သူ့အကြောတကယ်ထမ်းဆောင်မဲ့လူတွေကိုအစိုးရအဖွဲ့တွေရောက်အောင်ဝိုင်းစူးစမ်းပေးဖို့လိုတယ်လို့ကျွန်တော်ပြောချင်တယ်မစရရမယ်ကောက်ကျစ်နိုင်တဲ့မဲလိမ်မဲခိုးနည်းတွေနော်ဥပဒေကိုလက်တလုံးချလှုပ်ပြီးတော့ရွေးကောက်တင်မြှောက်ပေးလိုက်တာဥမာ NLD ကောင်းဆောင် NLD ကိုယ်စားလှယ်အဲနောက်နေ့လဲကြောက် NLD ကိုယ်စားလှယ်ဘာဖြစ်လို့ပါညာဖြစ်လို့ပါဆိုပြီးတော့ကလိန်စင်းညံစင်းပုံမှန်နေတဲ့အမှုတတရားဆွဲဆွဲပြီးတော့သူ့ဖြုတ်ချဒုတိယကောင်းဆောင်သူတို့ပါတီကလူကိုတင့်အဲ့ဒီလိုလူမျိုးအချိုးမျိုးတွေလှုပ်လာနိုင်တယ်အဲ့တော့
ေးသေးချာချာကျွန်တော်စဉ်းစားမှာကျွန်တော်တို့အုပ်ချုပ်နေသောအစိုးရအုပ်ချုပ်ခဲ့သောပါတီသည်ရိုးသားဖြောင့်မတ်မှုတမိုင်းစင်လာလုံးဝမရှိခဲ့တဲ့ပါတီဖြစ်တယ်ဒါကြောင့်မလို့တတော်တော်ရှိရနေပြီးတော့ရိုးသားမှုဖြောင့်မတ်မှုဝင်လေးမြင်တာမှုကိုမျော်လင့်နေမယ်ဆိုရင်တော့ကြောက်ခဲရင်ညစ်တာမှထွက်ရှင်ထွက်လဲဦးမယ်လို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ပြည်သူအားလုံးတတိရှိပါလို့ကြားပါနော်ตู่เนี่ยพอแล้วเปียงๆลงเนี่ยหลูเนี่ยเบี้ยนี่กินหรออ้าลงละชิ้นๆไปแล้วดูๆจ้วยซ้าไปจ้ะบาลูกดูจ้วยขึ้นมาเลยเจ้ามารอดิ